မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ14ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စကမ်းသိန်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်မှာရှိတဲ့ခလာရ68တပ်ကို MNDAA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လာရှုံမြို့အဝင်ရက်ကွက်72 AD တရားအကြုံမှာရှိနေတဲ့ခလာရ68တပ်ဟာလွန်ခဲ့တဲ့ရက်အနည်းငယ်အတွင်းကပဲတရင်စကားတစ်ခုလုံးအဆက်အသွယ်ပြတ်တော့ပြီးတော့ဆုတ်ခွာလာတဲ့တပ်တချို့အရှိမျောက်တိုင်းစစ်ဌာနချုပ်ထဲကိုပြန်လည်ရောက်ရှိလာကြောင်းစစ်တပ်သတင်းအရင်းမြစ်ကပြောဆိုထားပါတယ်ဆုတ်ခွာလာတဲ့တပ်တချို့ပြန်ပေါင်းတဲ့အဖမ်းခံရတဲ့သူတွေလည်းများတယ်ခလာရ68ကကြပြီလို့ပြောလို့ရတယ်လို့စစ်ဘက်သတင်းအရင်းမြစ်ကပြောဆိုထားပါတယ်တော်လိုက်သတင်းအရင်းမြစ်တချို့ကလည်းခလာရ68ကို MNDAA ကသိမ်းပိုက်ရရှိထားပြီလို့ကြားသိထားတော့လေ MNDAA ဘက်ကထုတ်ပြန်မှသာလျှင်အတီးပြုတ်နိုင်မှာဖြစ်တယ်လို့သိရပါတယ်အသေးစိတ်အခြေအနေများကိုမသိရသေးဘူးလို့ပြောပါတယ်လာရှုတိုက်ပွဲမှာ MNDAA တပ်ပေါင်းစုကနေရာပေါင်းစုံကတိုက်ခိုက်နေပြီးတော့မြို့တွင်းအထိကိုတိုက်ပွဲများရှိနေကြောင်းပြောဆိုထားပါတယ်လက်တလောခမရ900ရှိနေတဲ့အထက်မန်အိုင်နဲ့လွဲပြေတောင်စစ်စခန်းတို့မှာမနေ့ကတနေ့လုံးကနေဒီကနေ့အထိကိုတိုက်ပွဲများအပြင်းထန်ဖြစ်ပွားလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့စစ်ကောင်စီတပ်ထံကနေပြီးတော့လက်နက်ခဲယံအများအပြားသိမ်းပိုက်ရရှိတဲ့ရုပ်သံမှတ်တမ်းတစ်ခုကိုဇူလိုင်လ13ရက်နေ့မှာထွက်ပေါ်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်အဲ့ဒီရုပ်သံမှတ်တမ်းကလက်နက်များဟာလာရှုံမြို့နယ်နတ်ပေါင်အခြေစိုက်စစ်ကောင်စီတပ်ရင်းကိုကိုကန့်တပ်ဖွဲ့ MNDAA နဲ့မဟာမိတ်တပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်တဲ့အချိန်ကသိမ်းစီရရှိခဲ့တဲ့လက်နက်များဖြစ်တယ်လို့စီရေးသတင်းအမြင့်တဦးကပြောပါတယ်လာရှုံမြို့ထိုးစစ်ကိုဇူလိုင်လ3ရက်နေ့မှာ MNDAA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့များကစတင်ခဲ့ပြီးတော့ဇူလိုင်လ6ရက်နေ့မှာအမှတ်1961ချိန်လင်တိုင်ရင်ခလာရ1961တိုင်ရင်ခေါ်နတ်ပေါင်တိုင်ရင်ကိုတိမ့်ပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။အဲ့ဒီတိုင်ရင်ကိုတိမ့်ပိုက်တဲ့အချိန်ကလက်နက်ခဲယံများစွာကိုရရှိခဲ့ကြောင်းသတင်းရရှိခဲ့တော့လဲရုပ်သံမှတ်တမ်းကတော့ဇူလိုင်လ13ရက်နေ့မှထွက်ပေါ်လာခြင်းဖြစ်တယ်လို့သိရပါဗျ။လက်နက်ကိုဂိုဒေါင်လိုက်ရတာဟုတ်ပါတယ်။အရင်တစ်ပတ်လာရှိုးနတ်ပေါင်ခလာရ1961ကရတာပါ။လက်နက်အရေအတွက်ခန့်မှန်းကတော့300ကျော်တယ်။အကုန်အစ်စ်တွေပါလို့စီရေးသတင်းအင်းမြစ်ကပြောကြားထားပါဗျ။ရုပ်သံမှတ်တမ်းတစ်ခုမှာလက်နက်အလက်60ကပ်အစီအစီတင်ထားတဲ့လက်နက်ထားတဲ့ဆင်4ခုကိုတွေ့နေရပါတယ်။ဒါကြောင့်အဲ့ဒီမှတ်တမ်းမှာရင်လက်နက်စုစုပေါင်းအလက်240ခန့်ရှိတယ်လို့ခန့်မှန်းရပါတယ်။ဒါအပြင်တခြားရုပ်သံမှတ်တမ်းမှာလည်းပထမရုပ်သံမှာဖော်ပြထားတဲ့လက်နက်အမျိုးအစားနဲ့မတူတဲ့လက်နက်အများအပြားကိုစင်မောင်မှာအစီအစီတင်ကထားရှိတာကိုလည်းတွေ့ရပါတယ်။ရုပ်သံမှတ်တမ်းနှစ်ခုမှာလက်နက်အရေအတွက်စုစုပေါင်း400 500ခန့်ရှိတာကိုလည်းတွေ့ရပါတယ်။ကိုကန့်တပ်ဖွဲ့နဲ့မဟာမိတ်တပ်ဖွဲ့များအနေနဲ့လာရှုံမြို့ကိုစတင်ထိုးစစ်ဆင်ခြင်းကဒီကနေ့ဇူလိုင်လ14ရက်နေ့အထိစစ်စင်ရေး10ရက်ကျော်အတွင်းမှာတိုက်ပွဲသတင်းများကိုတစုံတရာထုတ်ပြန်ခြင်းမပြုသေးတာကိုတွေ့ရပါတယ်။လာရှုတိုက်ပွဲတွေအတွင်းမှာလက်နက်ကြီးထိမှန်မှုကြောင့်အရသာတိုက်ဆုံထိခိုက်မှုအခြေအနေများကိုတောင်းတမ်းပြီးတော့ DNA ကထုတ်ပြန်ခဲ့တော့လေစစ်ရေးသတင်းများကိုတော့မဖော်ပြထားဘူးလို့သိရပါတယ်။ဒါပေမဲ့ဒီကနေ့ဇူလိုင်လ14ရက်နေ့အထိကိုလာရှုမြို့မှာတိုက်ပွဲများပြင်းထန်နေပြီးတော့ MNDAA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီရဲ့စခန်းများကိုသိမ်းပိုက်ရန်အပြင်းထန်ထိုးစစ်ဆင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာဗီတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မိုးမိတ်မြို့နယ်တီပေါင်းမြို့နယ်နဲ့မန္တလေးတိုင်းမိုးကုတ်မြို့နယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေပြီးတော့စစ်ကောင်စီစခန်းများကို TNLA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မိုးကုတ်မြို့နယ်ကဘာလုံးစေဒီအနီးတစ်ဝိုက်မှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုတောင်းတမတော် TNLA ကတိုက်ခိုက်ခဲ့ပြီးတော့မိုးကုတ်မြို့အရှိပိုင်းကြက်ချံနယ်အမိုက်ပုံနေရအနီးတစ်ဝိုက်မှာလဲအကြမ်းဖက်စစ်ကောင်စီရဲ့လပခခလာရ81 88နဲ့တောင်းတမတော် TNLA တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်အလားတူပဲမိုးမိတ်မြို့အတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့စကခ21ခလာရ123နဲ့တောင်းတမတော် TNLA PLA MOD PDF ကူအောက်တပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားလျက်ရှိကြောင်းသိရပါတယ်ဒါအပြင်တီပေါင်းမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီစခန်းစံဖိတ်နဲ့903 904စခန်းတို့ကိုလည်းတောင်းတမတော် TNLA ကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒါအပြင်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နောင်ချုံမြို့နယ်နောင်လိုင်ရွာကိုလည်းအကြမ်းဖက်စစ်ကောင်စီက Jet Fighter နဲ့6ကြိမ်တဲခေါ်ရွာကိုတစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကမန္တလေးတောင်ပေါ်မြို့လယ်အထက်မြင့်ဟိုတယ်မန်ပလာဇာနဲ့အထက်မြင့်တိုင်များပေါ်မှာတပ်ဆွဲနေရာချထားမှုများရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကမန္တလေးတောင်ပေါ်မှာလုံခြုံရေးအတွက်ဆိုပြီးတော့လာရောက်တပ်ဆွဲမှုများရှိနေတယ်လို့သိရပါတယ်ဒါအပြင်မန္တလေးမြို့88လမ်း33လမ်းတောင်မှာရှိတဲ့အိုရှင်ပေါ်မှာ၎င်း88လမ်း42လမ်းခေဆောင်းမှုခွေမှာရှိတဲ့အထက်မြင့်ဟိုတယ်တွေပေါ်မှာ၎င်းလာရောက်တပ်ဆွဲနေရာချထားတယ်လို့သိရပါတယ်လုံခြုံရေးအတွက်ဆိုပြီးတော့ထွေအုပ်နဲ့စစ်တပ်ကအကြောင်းကြားပြီးတော့တပ်ဆွဲတာပါအခန်းတစ်ခုနဲ့တစ်ခုအဝင်အထွက်လမ်းကြောင်းတွေကိုပြပေးရတယ်လို့မန္တလေးဟိုတယ်လုပ်ငန်းရှင်အတိုင်းဝိုင်းသတင်းရေးမြစ်ကရှင်းပြထားပါတယ်။ဒါအပြင်အများပြည်သူများနေထိုင်တဲ့အထက်မြင့်အိမ်ယာတိုက်ခန်းများဖုန်ကြီးကြောင်များနဲ့ဈေးဝယ်စင်တာများမှာလည်းလာရောက်တက်ဆွဲမှုများရှိနေတယ်လို့သိရပါတယ်။လက်ရှိမှာစစ်တပ်ကကန်နာလန်ညောင်ခွဲဖုန်ကြီးကြောင်ကန်နာလန်ဈေးအားထွန်းဈေးတိုက်ခန်းအပေါ်တန်း
မြရီနန္ဒာတိုက်ခတ်အပေါ်ဆုံးဓာတ်84လက်ဈေးကျုပ်အနားမှာရှိတဲ့မန်ပလာဇာတို့မှာလည်းအပေါ်ဆုံးတို့မှာစစ်ကောင်စီကတပ်သားများလာရောက်နေရာချထားပြီးတော့တပ်ဆွဲထားတယ်လို့သိရပါတယ်။လက်ရှိမှာမန္တလေး PDF နဲ့ TNL အပါအဝင်တော်လိုင်းမဟာမိတ်တပ်များကမန္တလေးမြို့နယ်မိုင်းအနှဲငယ်သာကွာဝေးတဲ့မတရားမြို့နယ်နဲ့စင်ကူးမြို့နယ်များအထိကိုစစ်ကောင်စီတပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်လာပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာဘီတင်ဆက်ပေးရမယ့်တရင်ကတော့ရခိုင်ပြည်နယ်တန်တွဲမြို့နယ်နဲ့ငပလီမြို့ကကလေးငယ်များအမျိုးသမီးများအပါအဝင်စစ်ဆောင်2000ကျော်ဟာခွားမြို့နယ်နဲ့ချင်းတလီမြို့တွေမှာစားဝတ်နေရေးအခက်အခဲဖြစ်နေပြီးတော့အကူအညီများလိုအပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ဆောင်ပြည်သူများရဲ့အခြေအနေကိုသိရှိသူတဦးကတန်တွဲမြို့နယ်နဲ့ငပလီမြို့ဘက်ကနေရက်ကိုစွန့်ခွာလာကြတဲ့စစ်ဆောင်တွေဟာခွားမြို့နယ်နဲ့ချင်းတလီမြို့တွေမှာဖြစ်တယ်လို့နေရပါတယ်။တချို့အိမ်တွေမှာဆိုတောင်းစားနေရတာတော့မြင်ခဲ့ရတယ်။တော်တော်လေးကိုအခက်အခဲဖြစ်နေကြတာပါ။နေစရာမရှိစားစရာမရှိတန်နိုင်တဲ့သူတွေကူညီထောက်ပံ့ပေးကြဖို့မေတ္တာရက်ခံလိုပါတယ်လို့ပြောဆိုထားပါတယ်။တန်တွဲမြို့နယ်ကြေးလက်ဒေသရွာများမှာစစ်ဆောင်တပ်ပေါင်းကျော်ရှိနေပြီးတော့တန်တွဲမြို့ထဲမှာအယောက်900နဲ့အထက်ရှိကခွားမြို့နဲ့ချင်းတလီမြို့တို့မှာစစ်ဆောင်2000နဲ့အထက်ရှိကြောင်းစစ်ဆောင်ကူညီရေးဆောင်ရွက်သူများကပြောဆိုထားပါတယ်။တန်တွဲမြို့နယ်ကစစ်ဆောင်များအားကူညီနေသူကိုတေသာအောင်ကစစ်ဆောင်တွေရဲ့ဒုက္ခကတော့ပြောစရာကိုမလိုတော့ပါဘူး။အရန်ကိုအခက်ခဲဖြစ်နေကြပါတယ်။စားရေးတောက်ရေးနေရေးထိုင်ရေးပေါ့ကျွန်တော်တို့ကအလူရှင်တွေရဲ့အကူအညီနဲ့တတ်နိုင်တဲ့လောက်ထောက်ပံ့ပေးနေတယ်ခက်ခဲဖြစ်နေတာကစံဝယ်လို့မရတဲ့ပြဿနာပါ။စပားတွေပဲရှိကြတယ်။စံတွေကရောင်းမဲ့သူမရှိဘူး။စံဆက်တွေကလည်းပိတ်ထားတော့အရန်ကိုခက်ခဲနေတယ်လို့ပြောဆိုခဲ့ပါတယ်။စစ်ဆောင်များကိုစားဝတ်နေရေးအပြင်စေဝါများထောက်ပံ့ခြင်းတော်လဲစေဝါများဝယ်ယူလို့မရတဲ့ပြဿနာလည်းရှိနေကြောင်းကိုတေဆောင်ကပြောပြလာပါတယ်။တန်တွဲငပလီခွားနဲ့ချိန်နလီဒေသတို့မှာဖြစ်တယ်လို့နေထိုင်စားတောက်နေရတဲ့စစ်ဆောင်များအတွက်တပိုင်းတန်းတိုင်းဒါမှမဟုတ်တတိပုဂ္ဂလအလူရှင်များအစုအဖွဲ့များရဲ့အလူငွေများနဲ့သာထောက်ပံ့နေရပြီးနိုင်ငံတကာအဖွဲ့အစည်းများရဲ့အကူအညီများရရှိခြင်းမရှိကြောင်း၎င်းကဆက်ပြောပါတယ်။ဒါ့အပြင်တန်တွဲမြို့ထဲနဲ့ငပလီမြို့ထဲကရက်ွက်တချို့မှာဆက်လက်ရှိနေကြတဲ့ဒေသခံပြည်သူများအနေနဲ့စစ်ပွဲဇုံထဲမှာမနေထိုင်ကြရန်လူမှုရေးတပ်တွလှုပ်ရှားသူတို့ကတိုက်တွန်းထားပါတယ်။တန်တွဲမြို့နယ်အတွင်းရက်ွက်သူရက်ွက်သားနဲ့ခြေရွာသူခြေရွာသားများဟာထိခိုက်မှုရှိနေတဲ့အတွက်သက်ဆိုင်ရာအဖွဲ့အစည်းကထုတ်ပြန်ချက်တွေကိုလိုက်နာပြီးတော့စစ်ပွဲဇုံအတွင်းကနေယာယီထွက်ခွာပေးကြဖို့မြစ်တာရက်ခံအပ်ပါတယ်လို့၎င်းကပြောဆိုထားပါတယ်။စစ်ကောင်စီဟာစီရေးပြတ်မှတ်မဟုတ်တဲ့အရက်သားတွေနေတဲ့ခြေရွာများနဲ့စစ်ဆောင်ခြေရွာများကိုလက်နက်ကြီးနဲ့ပစ်ခတ်ခြင်း၊လေကြောင်းဝါတွေဘုံကျဲတိုက်ခတ်ခြင်းများနေ့စဉ်ပြုလုပ်နေပြီးတော့အရက်သားထိခိုက်သေဆုံးမှုများလည်းရှိနေတယ်လို့သိရပါတယ်။အရက်ခတ်တက်တော် AA ကလည်းတန်တွဲမျိုးတိုင်းတိုက်ပွဲအားပြင်းပြင်းထန်ထန်မတိုက်ခိုက်ခင်အချိန်ကတန်တွဲမျိုးနယ်တွေကပြည်သူများအနေနဲ့ဘေးကင်းရာနေရာများကိုထွက်ခွာပေးကြပါရန်ထုတ်ပြန်တိုက်တွန်းခဲ့တယ်လို့သိရပါတယ်။လက်ရှိမှာ AA ကငပလီမျိုးထဲမှာရှိတဲ့စစ်ကောင်စီတပ်ရင်းနှစ်ခုကိုတိမ့်ပိုက်ထိန်းချုပ်ထားပြီးထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားများနဲ့လက်ရှိစစ်စခန်းများကိုတိုက်ခိုက်ရှင်းလင်းနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။